ကမ္ဘာတီတန်ကော်ဖီရဲ့ဒူဂျာရီဖန်တီးမှုအသစ် Nescafe Blend and Brew ပုံမှန်တက်ဆင်စားပုံမှုနူးညံ့တဲ့တဘာဝကော်ဖီစစ်စစ်ရဲ့ပြည့်ပြည့်တဲ့အရာသာအသစ်ကိုခံစားရင်စမ်းသစ်တဲ့စိတ်ကူးနဲ့ခြေလှမ်းသစ်တွေကို Nescafe Blend and Brew နဲ့အတူစတင်လိုက်ပါမင်္ဂလာပါရှင် 7 TV ရဲ့ Facebook တွင်ခဏကနေကြိုဆိုပါရစေ။ဩဂုတ်လ15ရက်နေ့မနေ့ကလူမှုကွန်ရက် Facebook စာမျက်နှာပေါ်မှာရေးပန်းစားခဲ့တဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမအဦးဆုံးတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မိုးကင်းစကလေးငယ်လေးကိုခြိထားတဲ့တောင်အောင်ဆန်းစုကြည်ရဲ့ဓာတ်ပုံလေးအကြောင်းပဲဖြစ်ပါတယ်။ဒီဓာတ်ပုံလေးကိုတိုက်ဆက်အမြင်နဲ့ Facebook သုံးဆွဲသူတူကနေ"အော်၊သူ့အိမ်ကကိုပုမိန်းမကလေးမွေးပြီဆိုတော့မအားတဲ့ကြားကသူခင်ဗျာရအောင်ပြေးလာရှာတယ်။ကလေးမိတာရဲလေးကိုတွေ့တော့လဲဟန်တော်မဆောင်နိုင်အောင်တက်တက်လို့ကိုပုမိန်းမမွေးတဲ့ကလေးတောင်သူခင်ဗျာဒီလောက်ဖြစ်နေတာ။သူ့သားလေးတွေဆိုရင်ဘလောက်ချစ်ခဲ့ရှာမလဲ။"သူ့လိုတန်ရောစင်ကြီးတဲ့သူကြမှာသူ့မြတ်တာလဲသူသားတွေမယားသူ့သားတွေမြတ်တာလဲသူမယားကျွန်တော်တို့ပြည်သူတွေအတွက်ဝေကြွေးတွေကြီးလာကြီးလာအမြဲလို့ရေးသားပြီးတင်ခဲ့တဲ့အတွက်ပြန်လည်မျှဝေသူတွေ900ကျော်တည်ရှိပြီးလူမှုကွန်ရက်ပေါ်မှာပြန်နှံ့ခဲ့တာပဲဖြစ်ပါတယ်ကြီးမြတ်သူတို့နှလုံးသားကလူတိုင်းမှမရှိနိုင်ပါဘူးအမေစုကိုလေးစားပြီးကိုချင်းလဲစားပေးပါတယ်မိခင်တယောက်သားသမီးတွေနဲ့ခွဲရတဲ့ခံစားချက်ကိုမျိုးသိထားပြီးမြမပြည်သူတွေပေါ်ပူသားသောမြတ်တာစေနာတွေပြီးခဲ့တာအမေစုတတ်တော်ရာကျော်ရှိပါစေဆိုပြီးပြည်သူ30သူတွေကမှတ်ချက်တွေရေးသားခဲ့ကြတာကိုလည်းတွေ့ခဲ့ရပါတယ်။ဒုတိယတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကျောင်းကဝဲတစ်ခုမှာကျောင်းသူတူကသချင်းအမျိုးမျိုးနဲ့အလိုက်ကပြဖြောပြနေတဲ့ဗီဒီယိုဖိုင်ကြောင်းပဲဖြစ်ပါတယ်။ဒီဗီဒီယိုဖိုင်ကို MM Daily Star Facebook စာမျက်နှာကနေဒီလိုကနိုင်ဖို့ဆိုတာတော်တော် skin နဲ့တော့မရဘူးနော်။ dancer ကတော့ဖြူဖြူထွေးပါ။ဒါကတော့သူမအကောင့်လေးမှလို့ရေးသားပြီးပြန်တင်ခဲ့တဲ့အတွက်ဒီဗီဒီယိုဖိုင်ကိုဝင်ရောက်ကြည့်ရှုသူ9သိန်းကျော်တင်ရှိပြီးလူမှုကွန်ရက်ပေါ်မှာပြန်နှံ့ခဲ့တာပဲဖြစ်ပါတယ်။အပြော်သဘောကစဉ်သူ့နေရာဒေသနဲ့အဆက်တဲ့နေရာမှာကပေါ့ဗျာ။ဒီလိုအကမျိုးကမြမရင်ကြီးမှုမင်းကလေးနဲ့အဆက်ဘူးလို့ထင်တယ်။သူ့ပတ်ဝန်းကျင်နဲ့သူ့တငယ်ချင်းဆရာဆရာမတွေကြားဖြောပြတာပဲ။ချိန်နဲ့ကကမောင်းပြီနဲ့ကကပေါ့ဆရာကြီးဝင်ဝင်လုပ်နေတာတွေကနေရာဒေသလွှဲနေတယ်ကွာ။သူ့ကလေးကဖြူစင်ပါတယ်။တရုတ်ပြက်နေတာနဲ့မတူပါဘူး။သူမျက်နှာအမူအရာမှာဟာသာလေးတွေပါနေတယ်။ကိုရီးနိုင်ငံကလည်းနော်ဆရာကြီးတွေများတာပဲ။နေရာတကာမြမယဉ်ကျေးမှုဆိုတာကြီးပဲပြောနေကြတဲ့သူတွေကိုယ်တိုင်ကြတရားရဂိုင်းလုံးယဉ်ကျေးမှုထိမ့်သိမ့်သူတွေများလာလို့လည်းမြင်နေပါတယ်ဆိုပြီး Facebook သုံးဆွဲသူတွေကအမြင်မတူတဲ့မှတ်ချက်တွေမျိုးမျိုးရေးသားခဲ့ကြတာကိုလည်းတွေ့ခဲ့ရပါတယ်နောက်ဆုံးတစ်ခုအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့လမ်းခင်းမှုအတွက်ကတ္တရာနဲ့ကြောက်ခဲတွေရောပြောထားတာကိုစက်နဲ့ခင်းရမယ့်အစားလမ်းနဲ့ခင်းနေတဲ့ဗီဒီယိုဖိုင်အကြောင်းပဲဖြစ်ပါတယ်။ဒီဗီဒီယိုဖိုင်ကိုမောင်ဆွဲစုံချန် Facebook စာမျက်နှာကနေမူရင်းတင်တဲ့သူကို credit ပေးပြီးကြည့်သွားမကြည့်မရင်နောက်လာရလိမ့်မယ်။ဇီးကိုပြောတဲ့လမ်းပေါ်က budget လို့ရေးသားပြီးတင်ခဲ့တဲ့အတွက်ဝင်ရောက်ကြည့်ရှုသူအများပြားနဲ့လူမှုကွန်ရက်ပေါ်မှာပြန်နှံ့ခဲ့တာပဲဖြစ်ပါတယ်။အဲဒီလောက်နှီးပညာမြင်မာနေတာနိုင်ငံတကာ friend တွေသဘောကျနေလောက်ပြီး share လိုက်တော့မယ်။တကယ်ထိမိတဲ့တင်ပြချက်မှုချီးကျူးပါတယ်သက်ဆိုင်ရာကလည်းသုံးသက်တင်ပါတယ်ဘလောက်ခံနေဆိုတာစောင့်မျှော်နေပါတယ်ဆက်လက်ရှုစားပါရစေဆိုပြီးဒီအကြောင်းအရာနဲ့ပတ်သက်ပြီးမှတ်ချက်တွေမျိုးမျိုးရေးသားခဲ့ကြတာကိုလည်းတွေ့ခဲ့ရပါတယ်နိုင်ငံတကာလမ်းကင်းတဲ့ပညာရှင်တွေကျွန်တော်မြန်မာပြည်ကိုအတူယူကြပါခင်ဗျဒါတော့ကုန်ကြစည်တက်တက်တသားနဲ့လှလှပပတက်တက်ရရလေးရန်ဘလောက်ဥပညာဆန်လဲရှီယိုပြင်သေးကလေးဖြူပြီးတော့ဒါမလမြန်မျိုးကခင်းကျင်းနေတဲ့လမ်းလေးအနေထားလက်တွေလေးပါကျွန်တော်လေးကျွန်တော်စင်မြင်လေးပါကြည့်ပြီးတာပါအဲ့တော့ဒီလိုမျိုးအစင်းနဲ့စနစ်တကျနဲ့အလုပ်လုပ်လိုက်တယ်ဆိုတာအနည်းနဲ့တိုးတက်မှုမှမဟုတ်ပဲဗျဒီမှာတော့တိတဲ့အချိန်မှာအခုဒီမှာတလက်မလောက်ကလေးတလက်မတော့မရှိပါဘူးလက်မဝဲကြကြလောက်လေးပပခင်းနေခင်းပြီးသေးလေးပြန်ဖြူတယ်ပြီးရင်တတုံးလေးနဲ့ခုနကမှတန်တုံးလေးတတုံးနဲ့တတုံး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 ထုတ်ရဲဆိုတော့ဒါကျွန်တော်အခုဒီနေ့ရိုက်ကူးပြသပြီးတော့နောက်တစ်ပတ်ဒီနေရာမှာဒါလေးကြံနေသေးရင်အချီးကျူးစာကောင်းတယ်လို့ကျွန်တော်ပြောရမှာဖြစ်ပါတယ်ဒီနေ့အတွက် Facebook တခင်ခဏကတော့ဒီလောက်ပါပဲ 7 TV ပြည်သမားလုံးရှင်လန်းချမ်းမြေ့ကြပါစေလို့ဆုမွန်အောင်တောင်းပေးလိုက်ပါတယ်ရှင်